မထားနဲ့မထားနဲ့ဘာကနမနိုင်မနိုင်မပြေနဲ့လာလေတော့ကြည့်သေးတယ်မပြင်းနဲ့တော့တမင်းနော်အဖေပဲနဲ့ဒီနေတက်လားဘာမှပြဖို့ဒီမှာအလွတ်ကြီးဒီနေ့28ရက်3လ2020ဟုတ်ပါဗျာနော်တော့ကမိုင်းတော့ဘာမှ